ရန်ကုန်ပါဝင်တားရတဲ့စီနယ်ပြည်နယ်ကိုမှာနေပူချိန်များနေ့ဒီဂရီမှ၄ဒီဂရီစင်တီဂရိတ်ထိမြင့်တက်လာခဲ့သောမိုးလေဝသနှင့်ဇလားဗေဒအညာကြောင့်မူအကြီးထနာကနေယနေ့ဧပြီလ24ရက်နေ့ညနေပိုင်းကထုတ်ပြန်ခဲ့ပါသည်။နေပူချိန်တွေကတော့အေယာဝဒီတင်းသာရီကချင်ပြည်နယ်၊ကယားပြည်နယ်နဲ့မွန်ပြည်နယ်တို့မှာအေဘယ်လာရဲ့ပုံမှန်အပူချိန်တို့ထက်3ဒီဂရီစင်တီဂရိတ်မှ4ဒီဂရီစင်တီဂရိတ်ထိစက္ကန့်အပ်ပါရန်ကုန်ရှမ်းပြည်နယ်တောင်ပိုင်းနဲ့အရှေ့ပိုင်းကရင်ပြည်နယ်တို့မှာအေဘယ်လာရဲ့ပုံမှန်အပူချိန်တို့ထက်1ဒီဂရီစင်တီဂရိတ်ပိုခဲ့တယ်လို့ထုတ်ပြန်ကြရသိရပါပါသည်။ ရန်တိုင်းဒေသကြီးနဲ့ပြည်နယ်တွေမှာတော့အေဘရိုင်းရဲ့ပုံမှန်အပူချိန်ကသာရှိခဲ့ပြီးထူးခြားတဲ့နေပူချိန်တွေကတော့6မျိုးနဲ့မှာ 40°C ၊7မျိုးနဲ့ဗော်လခဲမျိုးနဲ့တို့မှာ 53°C နဲ့မော်ယာမျိုး၊တောင်ရင်းကြီးမျိုး၊အန်မျိုးနဲ့တိမ်စီရက်တို့မှာ 42°C တို့ဖြစ်ကြပါသေးတယ် ကျန <dı> ်တိုင်းဒေသကြီးနဲ့ပြည်နယ်တွေမှာတော့မိုးရသုံမှုတွေရှိခဲ့ပြီးလွန်ခဲ့တဲ့24နှစ်အတွင်းကရှမ်းပြည်နယ်အရှေ့ပိုင်းမှာနေရာအစစ်စစ်နေပြီးတော့ပဲခူးတိုင်းဒေသကြီးနဲ့ရှမ်းပြည်နယ်တောင်ပိုင်းတို့မှာနေရာကြဲကြဲမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးတိုင်းထ ाई တိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းတို့မှာနေရာကွာချမှုထစ်ချုံရခဲ့ပြီးကျန်တိုင်းဒေသကြီးနဲ့ပြည်နယ်တွေမှာတော့တိမ်သိင်းတွေဖြစ်ထုံးခဲ့တယ်လို့ထုတ်ပြန်ကြရတည်ရပါတယ် မနေ့ပြန်မနေ့အထိခမ်းမန်းချက်ကြီးရာနင်းနိုင်တန်ဌေးသားကြီးမှာနေရာကြီးကြီးနဲ့နေပြီးတော့စကန်းနိုင်တန်ဌေးသားကြီးထပ်ပိုင်းမန်လေးတန်ဌေးသားကြီးမကွေးတန်ဌေးသားကြီးပဲခူးတန်ဌေးသားကြီးချင်းပြည်နယ်ရှမ်းပြည်နယ်ကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကွဲကြမှုအထူးရှင်ရယ်နေလေလို့မိုးစလားကနေထုတ်ပြန်ထားပါဗျာ